跟你讲喽，Facebook 嘛，这个有高门的直播的皮肤多，来拿呗，地铁的那哈里的，我喏，你都知道哇，的 mobile phone 的主要就是那 mobile phone 的皮肤多呀，要过家的播啊，的 mobile phone 嘛，mobile phone 嘛，新皮肤多的啵喏，新皮肤多的，啥的吧的，基本是的，我孤单的前边有一台 mobile phone 嘛，就爱啥的，不明白的吧些，啊，咱所以的话，你知道哇，的 boost 的直播 boost 的 boost 固定的是 mobile 嘛，搞把皮毛变成不嘛东。现在还没完呢，啊，think why first，OK？那这过来了，然后第游戏间里边楼还没完呢，游戏间里边对嘛，大衣服里我们小腿里的绷带里面没楼啊，完呢，啊，这绷带里头都也嘛，把我们的一系列的我都平常里面差不多，没楼的比是没太好过的，都也得三亚哇，我新零零七年，啊，这过来了，那没几的下不呢，那没几的下，如果得是过来的话，第来年还没完呢。တော့ကဘာကျော်တဲ့ပတိကားတွေနောက်ရုပ်ထုတွေအားလုံးဟိုအတိုင်းအတာတွေကြည့်လိုက်မှာ raw text ကိုတနည်းမဟုတ်တနည်းလိုက်နာထားတာကိုတွေ့ရတယ်ပေါ့နော်အဲဒါကြောင့်ကျွန်တော်တို့ဒီဓာတ်ပုံတွေမှာရိုက်ပြီးတဲ့ဓာတ်ပုံကင်မရာမှာလည်းဒီဒီလိုမျိုးတတိကံဒီလိုမျိုးအကွက်လေးတွေညင်းချောင်းလေးတွေကျွန်တော်တို့ကဖော်ပြခိုင်းထားလို့ရတယ်ဒါကြောင့်ကိုယ့်ရဲ့ဒီ interesting ပေါ့နော်ကို highlight လုပ်ချင်တဲ့နေရာကဘယ်နေရာမှာရှိရမှာတုန်းဆိုတာအဲ့ဒီရဲ့ဒီ raw text ကိုကျွန်တော်တို့ကသွားပြီးတော့သူ့ရဲ့တည်နေရာလေးနဲ့ quality ဖြစ်အောင်သွားထားနိုင်အဲ့ဒီပုံလေးကကျွန်တော်တို့ကအရင်ကိုကြည့်လိုက်တာနဲ့ eye catch ဖြစ်တယ်ပေါ့နော်တက်ပြီးတော့လည်းခံစားလို့ရတယ်တို့ကဒါတွေကသင်စရာမလို့ automatic ကိုကြည့်လိုက်တာနဲ့အဆင်ပြေတာဒီဇိုင်းကောင်းတယ်ဆိုတာဒီဇိုင်းမကောင်းဘူးအရောင်မကောင်းဘူးဆိုအရောင်တွေကထောင်နေတယ်နေရာအထားတို့တွေကထောင်နေတယ်အဲ့လိုဆင်အဲ့ဒီလိုမျိုးပုံအဲ့ဒီလိုမျိုး post ကအဆင်ပြေမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီအစွန်းလေးတွေပေါ့နော်ဒီ perspective အမြင်ရှုထောင့်လေးတွေကိုကျွန်တော်တို့ကဒီမျိုးစုံတွေကနေစမ်းသင့်တယ်ပေါ့နော်ဘယ်အမြင်ရှုထောင့်ရလဲဆိုရင်ကိုယ့်အတွက်အဆင်ပြေတယ်ဒါဆိုရင်တက်တက်ရိုက်မှာလည်းဒီလိုဒီဇိုင်းလေးရိုက်တာတို့တွေ play လေးအပြိုင်လေးလေးဖြစ်တယ်ပေါ့နော်အပြိုင်လေးလေးဖြစ်တယ် okay အဲနောက်တစ်ခုကတော့အရန်ဟိုဟာဒီ composition လို့ခေါ်တာပေါ့နော်အထားဆိုနေရာအထားဆိုနားလေးမှာဒါလေးထား development လို့ဘာလေးထားဒါကိုသွားပြီးတော့တကူတည်းတိတယ်မဲ့သွားထားမယ်သူ့ကိုထောက်ပံ့ပေးတဲ့ supporting ပေးတဲ့အရာတွေမပါဘူးဆိုရင်အဲ့ဒီတပေါ်စိတ်ဝင်စရာကောင်းအောင်မဟုတ်ဘူးပေါ့နော်အဲ့ဒါကျွန်တော်တို့က photography design လေးတွေပါဒီ composition ကောင်းအောင်လေးနဲ့ကျွန်တော်လုပ်ရမယ်ပေါ့နော် organize လုပ်နိုင်ရမယ်ပေါ့နော် okay အဲဒါကတော့ကျွန်တော်တို့ဒီ focus point တွေပေါ့နော်ကိုပြကျင်တဲ့ကိုပြကျင်တဲ့နေရာလေးကိုခုကဒါလဲဒီပုံကိုတရားကြည့်ကြည့်သူဆိုလိုချင်တဲ့နေရာကို raw text နဲ့သွားပြီးတော့ညီးနေတယ်ပေါ့နော် raw text ခုနကပြောမြင်းချောင်းလေးတွေနဲ့သူစိတ်ဝင်စားတဲ့သူကို highlight လုပ်ချင်တဲ့နေရာလေးမှာသူ့ရဲ့ဟိုဟာဖြစ်မယ်နောက်တစ်ခုကဒီ texture ပေါ့နော် texture design လေး texture design လေးတွေရဲ့နောက်ပြီးတော့အလင်းမောင်ကွာချက်ချက် contrast တွေ contrast တွေဒီများနေလဲအဆင်မပြေဘူးပေါ့နော်သူ့ရဲ့ color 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 နဲ့အလင်းကွာချက်ချက်တွေအများများနေလဲအဆင်မပြေဘူးဒီလိုမျိုးတွေကျွန်တော်မှတ်ထားရမယ်အဲဒါကခုနပြောတဲ့ခုန share row တွေပေါ့နော် share row တွေ live တွေ try live တွေဒီ share row လေးတွေနဲ့တို့ဒီမှာသူအလင်းကြားမယ်အလင်းရှိရမယ်နေရာရှိမယ်မှောင်တဲ့နေရာမှောင်ဝင်သူ့ရဲ့ဟိုဟာ nature အတိုင်းပဲဒီ contrast ကိုတို့ယူထားတာပေါ့နော်အဲ့လိုပုံစံလေးတွေတကဒါအရန်ကိုဒီ attractive ဖြစ်တဲ့ color လေးတွေကိုတို့အသုံးပြုရတာပေါ့နော်အဲ့ဒီမှာတို့ color wheel လေးတွေရှိတယ်အဲ့ဒီမှာတို့ကဒီ design mind တွေလုပ်မယ်ဆိုရင်တို့ကမသိမဖြစ်သိရမှာ design theory တွေသိရမယ် now color theory တွေသိရမယ်အ color theory ဆိုရင်အရောင်စပ်ပုံတွေပါမယ်ဘယ်လိုအရောင်နေဆိုရင်သူ့ရဲ့ harmony ဖြစ်မဲ့အရောင် life ဖြစ်မဲ့အရောင်လို့အဲ now အရောင်အေးရလို့အရောင်ပူရလို့အဲ့လိုမျိုးလေးတွေနောက်ပြီးတော့သူ့ရဲ့အရောင်တွေမှာလည်းသူ့ရဲ့ definition အဓိပ္ပာယ်လေးရှိဘာကြောင့်ဒီအရောင်သုံးနေဆိုတာအဲ့အဓိပ္ပာယ်လေးရှိတယ်အဲ့အရောင်တွေလို့နောက်ပြီးတော့ဒီ design theory မှာဆိုရင်သူ့ရဲ့ composition တွေပါမယ်သူ့ရဲ့ line တွေပါမယ် now perspective တွေလေးလာရမယ်ပေါ့နော်အဲ့လိုမျိုးလေးတွေကျွန်တော်တို့သတိထားပြီးတော့ဒီကိုယ့်ရဲ့ဒီဇိုင်းကိုဆွဲမယ်ဓာတ်ပုံကိုရိုက်မယ်ဆိုရင်အရန်ကိုအောင်မြင်တဲ့ PDF post တစ်ခုတော့အသုံးတဲမယ်ပုံလေးတစ်ခုရလာလိမ့်မယ်။ Okay နော်